နှစ်ပေါင်းများစွာဝေးကွာနေခဲ့တဲ့ချမ်းဖြင်အန်းဟာနင်းရောင်နဲ့ဘဲတော့မှပြန်တွေ့ရမှာလေသူတို့နှစ်ဦးရဲ့အချစ်ဝင်ခံချက်ကဘလောက်တောင်ရင်းနာဖို့ကောင်းပြီးနင်းရောင်ရဲ့မိဘတွေကတော့ချမ်းဖြင်အန်းအပေါ်ဘယ်လိုသဘောထားရှိကြသလဲပထမဆုံးအဖြေပေးရရင်တော့ချမ်းဖြင်အန်းဟာ2026ခုနှစ်အတွင်းမှာနင်းရောင်နဲ့ပြန်တွေ့ဖို့မလွယ်သေးပါဘူးဇာလိုင်းရဲ့အရှင်အရာဆိုရင်သူတို့နှစ်ဦးရဲ့ဒုတိယအကြိမ်ပြန်လည်ဆုံတွေ့မှုဟာချမ်းဖြင်အန်းရဲ့ဒုတိယအကြိမ်မြောက်ခရီးရှည်ထွက်ပြီးတောင်ဘက်ကိုသွားတဲ့အချိန်ကြာမှဖြစ်လာမှာပါအကယ်၍ကာတွန်းအပိုင်းတွေလာတစ်နှစ်ကိုတွဲနှုံးနဲ့ထွက်မယ်ဆိုရင်တော့ပရိသတ်တို့အနေနဲ့နောက်နှစ်ကုန်ပိုင်းလောက်မှဒီအခန်းကိုမြင်တွေ့ရမှာဖြစ်ပါတယ်ချမ်းဖြင်အန်းရဲ့ဒုတိယအကြိမ်ခရီးစဉ်ဟာသူအရန်ချစ်ရတဲ့နင်းရောင်အတွက်ဓာတ်ထွားဖို့ဖြစ်ပါတယ်ခရီးလမ်းတစ်လက်လျှောက်တောင်မကတဲ့အန်ဒီရဲတွေကိုကြော်ဖြတ်ပြီးနောက်သူဟာတောက်ရွှင်တောင်ကိုရောက်လာခဲ့ပါတယ်ဒီနေရာဟာလောကကြီးနှစ်ခုကိုဆက်သွယ်ပေးထားတဲ့အချက်အချာနေရာပေါ့လမ်းမှာချမ်းဖြင်အန်းဟာနင်းရောင်နဲ့တွေ့ရင်ဘယ်လိုဖွင့်ပြောမလဲအရင်လူရင်းထဲမှာပဲဖုံးကွယ်မထားတော့ပဲဘယ်လိုဝင်ခံမလဲဆိုတာကိုအချင်းချင်းစက်တိုက်လေ့ကျင့်လာခဲ့ပါတယ်တောက်ရွှင်တောင်ကိုရောက်တဲ့အခါချမ်းဖြင်အန်းဟာကျင့်ကြံ့ကော်ဆိုတဲ့နေရာကိုရောက်သွားပါတယ်အဲ့ဒီမှာနှဆိုးတွေကိုတိုက်ထုတ်ရင်ကြာဆုံးသွားတဲ့ဓာတ်သမားတွေရဲ့ဓာတ်ပုံစံတူတွေကိုဂုံပြူပြထားတာပါဒါပေမဲ့ထူးဆန်းတာကဓာတ်နှစ်လက်မှာတော့ပိုင်ရှင်ရဲ့ပုံတူပန်းကြီးလည်းမရှိသလိုလာသမျှလူတိုင်းကလည်းအဲ့ဒီဓာတ်တွေကိုကဲ့ရဲ့ရှုံချပြီးတတွင်းနဲ့ထွေးသွားကြပါလေအဲ့ဒီဓာတ်နှစ်လက်ရဲ့နာမည်ကမင်းကျူးနဲ့ယုံဟွန်းတဲ့ချမ်းဖြင်အန်းဟာအရင်ကတူကြားဖို့တဲ့စစ်ပွဲအကြောင်းပြန်တတိယသွားပါလေအဲ့ဒီစစ်ပွဲမှာနာမည်ကြီးဓာတ်သမားစနီးမောင်နှံနှစ်ယောက်ကြာဆုံးခဲ့တယ်အမျိုးသားကမျိုးယိုနှစ်အမျိုးသမီးကမျိုးယိုရောင်ခဲ့ပါလေအဲ့ဒီခဏမှာပဲချမ်းဖြင်အန်းရင်ထဲစစ်ခနဲ့ဖြစ်သွားပါလေဘာလို့လဲဆိုတော့သူချစ်ရတဲ့မိန်းကလေးကသူ့ကိုယ်သူမိတ်ဆက်တုံးက我爹姓宁，我娘姓姚，ငါအမေကမျိုးယိုရောင်所以我ဒါကြော叫宁င့်ငါနာမည်ကနင်းရောင်လို့ခေါ်တာဆိုပြီးပြောခဲ့လို့ပါပဲကဘာကြီးကိုကဲတင်ခဲ့တဲ့သူရဲ့ခေါင်းမိပါတွေရဲ့ဒါဟာဘာကြောင့်ဒီလောက်အထိအမုံပွားခံနေရတာလဲချမ်းဖြင်အန်းဟာနင်းရောင်ရဲ့မိပါတွေအပေါ်ထားရှိရဲ့လောကကြီးရဲ့မတရားမှုကိုမြင်ပြီးရင်းထဲမှာအသက်ရှူရကြမတတ်ခန်းစားလိုက်ရပါတယ်သူဟာနိုင်ရနာမှာကုန်းကုန်းလေးထိုင်နေရင်နင်းရောင်ကိုအရန်တနာပြီးစိတ်မကောင်းဖြစ်နေရှာပါတယ်ဒီလောကကြီးမှာသူမိဘတွေကဲ့ရဲ့ခံနေရတာကိုနင်းရောင်တယောက်ဘယ်လောက်တောင်ရင်းနာနဲ့တောင်းခံနေခဲ့ရမလဲ